ောင်ကောင်မြို့မှာရှိတဲ့အဘာရင်းစိတ်ကမ်းမှာနှစ်စဉ်ကျင်းပတဲ့နဂါးလေပြိုင်ပွဲကိုလူပေါင်းများနဲ့ချီပြီးတနင်္လာနေ့ကသွားရောက်ကြည့်ရှုခဲ့ကြပါတယ်တရုတ်ရိုးရာပွဲတော်တစ်ခုဖြစ်တဲ့နဂါးလီပွဲတော်အထိမ့်မဲ့အဖြစ်လှေပြိုင်ပွဲကိုပါထည့်သွင်းကျင်းပတာဖြစ်ပါတယ်လှေကိုလှပစွာထွင်းထူထားပြီးနဂါးကောင်းနဲ့အမိကိုဆေးရောင်ချေထားကအပြိုင်အဆိုင်လှော်ခတ်တာကိုလူအုပ်ကြီးကစောင့်ကြည့်နေပါတယ်လှော်ခတ်သူတွေဟာကံကောင်းခြင်းတွေကိုစောင့်ခြင်းပေးနိုင်ဖို့အတွက်လှော်တက်တွေနဲ့ရေပတ်ကစားကြပါတယ်ကျမကလေးကိုငကားလီတွေကြည့်ဖူးအောင်ခေါ်လာတာပါ။ဘာလို့လဲဆိုတော့တကားမှမတွေ့ဘူး။ကျမတို့ပြန်ပွဲတပွဲပဲကြည့်ရပါသေးတယ်။ပြန်ပြောပါရစေ။လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဖြောင့်မတ်မှန်ကန်မှုကိုတက်တည်ပြတဲ့အနေနဲ့မီလီယိုမြစ်ထဲမှာရေထဲခုန်ဆင်းပြီးအဆုံးစီရင်သွားတဲ့မြို့ချစ်ကပြားဆရာချူးရံကိုဂုံပြုတဲ့အထိမ့်မတ်အနေနဲ့နဂါးလီပြိုင်ပွဲကိုကျင်းပတာဖြစ်ပါတယ်။ဒန်နာယီအယဒေတာခန်တွေနဲ့ကဗျာဆရာကြီးကိုလေးစားတဲ့သူတွေဟာသူ့ရဲ့အလောင်းကိုလှေတွေနဲ့အပြိုင်ဆိုင်ရှာဖွေခဲ့ကြတယ်လို့ဆိုပါတယ်။လော်တက်တွေကိုရေပတ်ဖြန်းမှုသုံးပြီးကဗျာဆရာကြီးရဲ့ရုပ်အလောင်းကိုငါးရီစားမဲ့ရန်ကကာကွယ်ဖို့အတွက်ငါးရီကိုအဝေးထွက်ပြောင်းချုပ်လှမ်းမှုအတွက်ဘုံတွေကိုတီးခတ်ခဲ့ကြတာဖြစ်ပါတယ်။နဂါးလီပြိုင်ပွဲကိုတရုတ်ရိုးရာပြက်ကရင်ရဲ့၅လမြောက်၅ရက်မြောက်နေ့မှာကျင်းပတာဖြစ်ပါတယ်။